ကျမပွားအိမ်ကိုသွားတဲ့လမ်းမှာဒီအဖြစ်အပျက်ကြီးဖြစ်ပျက်ခဲ့တာပါ။အဲ့ဒီနေ့တုန်းကဒိုင်နာကားကိုပဲစောင့်နေခဲ့တယ်။ဘာလို့လဲဆိုတော့ည12နာရီဆိုရင်တခြားဘတ်စ်ကားတွေမှာလူအရန်ကျန်နေလို့ပါ။နောက်ဆုံးတော့ဒိုင်နာတစ်စီးရောက်လာခဲ့တယ်။ဒိုင်နာထဲမှာလူနည်းနည်းပဲရှိနေခဲ့တယ်။အထဲမှာဒရိုက်ပါကားနောက်မှာတွဲလောင်းခိုးစီးနေတဲ့ဆွဲရမိန်းကလေးနှစ်ယောက်ကောင်းလေးတစ်ချို့နဲ့အမျိုးသမီးကြီးတစ်ယောက်ပါလာတယ်။စိတ်ကျမ်းမာရေးစေယုံကိုဖြတ်လာတဲ့လမ်းရောက်တော့လူနာဝတ်စုံနဲ့အမျိုးသမီးတယောက်ကမတ်တဲရှက်နေပြီးလက်ထောင်ပြနေခဲ့တယ်။သူမဘတ်စကားကိုတားနေတဲ့ပုံမှာပဲ။သူမမှာစပင်တွေလည်းလုံးဝမရှိသလိုမျက်နှာကလည်းဖြော့တော်နေပါရဲ့။ဒိုင်နာကားကလည်းသူမနားမှာရှက်လိုက်ပြီးကားအတွင်းမှာလည်းလုံးဝတိတ်ဆိတ်သွားခဲ့တယ်။လမ်းမပေါ်မှာမြူတွေထုနေပြီးဒိုင်နာကားရဲ့မီးရောင်တစ်ခုပဲထိန်လင်းနေခဲ့တယ်။အဲ့ဒီအချိန်မှာကျမကတော့နောက်ကျမယ်ဆိုပြီးအဖွားစီစပို့ရင်အဲ့ဒီအမျိုးသမီးဘက်ကိုတစ်ချက်လှမ်းကြည့်လိုက်မိတယ်။ဒါပေမဲ့သူမကားပေါ်တက်မလာခင်မှာပဲဒရိုက်ဘာကကားကိုအချိန်ကုန်မောင်းထွက်လိုက်ပြီးသူမကိုထားပြက်ခဲ့ပါတယ်။ကျမစိတ်ရှုပ်သွားခဲ့တယ်။တခြားလူတွေကိုကြည့်ရကြလဲစိတ်ရှုပ်သွားတဲ့ပုံမှာပဲ။ကျမလှမ်းကြည့်လိုက်တော့ဒရိုက်ဘာကကြောက်နေတဲ့ပုံမှာပဲ။ဒါပေမဲ့ဘာကြောင့်လဲဆိုတာကိုတော့ကျမတို့မသိခဲ့ပါဘူး။ဘာလို့လဲလို့သူ့ကိုမေးချင်လိုက်တယ်။ဘာလို့အဲ့ဒီအမျိုးသမီးကိုထားပစ်ခဲ့ရလဲ။သူတုံရင်နေတဲ့အတန်နဲ့ပြန်ဖြေခဲ့တယ်။သူမကအမျိုးသမီးတယောက်ပဲမဟုတ်ဘူးအမရဲ့။အဲ့ဒီအချိန်မှာဒရိုက်ဘာကကားနောက်ကြည့်မှန်ကိုတစ်ချက်ကြည့်လိုက်ပြရနဲ့ကားကိုအရှိန်တဲမောင်းမာတော့တယ်။ကျမလည်းသူကြည့်တဲ့နေရာကိုလိုက်ကြည့်တော့ကျမလည်းတွေ့လိုက်တယ်။အမျိုးသမီးကြီးတယောက်ထူးဆန်းတဲ့ပုံစံမထင်ထားလောက်အောင်မြန်တဲ့အရှိန်နဲ့ဒိုင်နာနောက်ကိုပြေးလိုက်နေခဲ့တယ်။အရှင်မြန်လုံးတာကြောင့်သူမရဲ့ရုပ်ကိုယ်တော့တေချာမမြင်ရပါဘူး။ဒါပေမဲ့သူမဝတ်ထားတာကိုတေချာမြင်လိုက်ရှာတယ်။သူမဝတ်ထားတဲ့အင်ဂျင်မှာတွေးနေနေပါ။အပြင်မှာတွဲလောင်းခုံနေတဲ့စပယ်ယာကလည်းကားထဲဝင်လာပြီးမြင်မြန်သူမိလာတော့မယ်လို့ဒရိုက်ဘာကိုအော်ပြီးတော့ပြောနေခဲ့ပါတယ်။ကားထဲမှာရှိတဲ့လူတွေကလည်းတဖြည်းဖြည်းနဲ့ကြောက်စာပြုလာပြီး။ကျမကအပေါက်ဝါနဲ့အနီးဆုံးနေရာမှာထိုင်နေတာတော့ဘေးကနေဘလို့အဲ့ဒီအမျိုးသမီးကြီးကကားပေါ်မိလာမမသိပါဘူးကားပေါ်ဖြည်းဖြည်းချင်းတွေ့တက်လာတာကိုတွေ့ရတယ်နောက်ဆုံးမှာတော့သူမမျက်နှာကိုတိကျမြင်ခဲ့ရပြီမျက်နှာမှာဒဏ်ရာတွေပရပွားရှိနေပြီစမားတို့ကိုမျက်လုံးနဲ့နဲ့ကြီးတွေနဲ့ကြည့်ရင်ခြုံထက်တဲ့သွားတွေပေါအောင်ပြုံးပြနေခဲ့ပါတယ်ကျမရဲ့နှလုံးတွေကရက်တန့်သွားမတက်ပါပဲကားထဲမှာရှိတဲ့လူတွေအကုန်လုံးကလည်းအော်ဟစ်နေခဲ့တယ်ကျမချက်ချင်းပဲသူ့ကိုအိတ်နဲ့ရိုက်ပြလိုက်တယ်သူမဒိုင်နာကားပေါ်နေပြုတ်ကျသွားခဲ့တယ်ဒါပေမဲ့သူမပြန်ထလာချိန်မှာကျမကိုစိုက်ကြည့်ပြီးမကောင်းဆုံးဝတကောင်လုံးရှင်နေတော်တွေ့လိုက်ရှာတယ်။တိတ်မကြခင်မှာဒိုင်နာကဂိတ်ဆုံးကိုရောက်သွားပြီးအကုန်လုံးလဲကားပေါ်ကနေမြ мян ဆင်းသွားခဲ့ကြတယ်။ကျမလဲဒိုင်နာပေါ်ကဆင်းစပယ်ယာပတ်စံပေးပြီးတော့အနီးမှာရှိတဲ့စတိုးဆိုင်ကိုသွားခဲ့တယ်။ကျမစိတ်ငြိမ်သွားမုတ်တွေဝဲခဲ့တယ်။ဘာရီဖြစ်ခဲ့တာလဲဆိုပြီးကောင်းနာနားမှာကျမစဉ်းစားနေမိတယ်။ဝေလက်ခံသူကရုတ်တရက်ကျမအောင်မိလာခဲ့တယ်။အမအဆင်ပြေရလား။အဆင်ပြေပါတယ်။ကျမဒိုင်နာကားစီးတုံးကရူးကြောင်ကြောင်အမျိုးသမီးတယောက်နဲ့တွေ့ခဲ့တယ်လို့ပဲပြောရမှာပေါ့။ကျမပြောလိုက်တယ်။သူပြန်ပြောတဲ့စကားကိုကျမယုံတော့မယုံနိုင်ဘူး။ကျွန်တော်သူမကိုသိတယ်။သူမကင်းစားဖြစ်ခဲ့တာ။စပင်တွေအကုန်လုံးကျွတ်သွားချိန်မှာသူမကစိတ်ဖောက်ပြန်သွားခဲ့တယ်။တစ်ချိန်လုံးရှိသူမကိုသူမနာကျင်အောင်လုပ်နေခဲ့တယ်။လူတွေကိုတက်ပြက်ဖို့တိအောင်သူမကြိုးစားခဲ့သေးတယ်။အဲဒါကြောင့်သူမမိဘတွေကသူမကိုစိတ်ကျမ်းမာရေးစေယုံကိုပို့ပြစ်ခဲ့တာ။တပတ်ကြာသူမစေယုံကထွက်ပြေးချိန်မှာဒိုင်နာကားနဲ့အတိုက်ခံရပြီးတည်သွားခဲ့တယ်။ကျမထိတ်လန့်ပြီးတကူလုံးကျက်သိန်းတွေထထားခဲ့တယ်။ကျမငွေလက်ခံသူအဲ့ဒီဒိုင်နာရဲ့ကားနံပါတ်များမှတ်မိသေးလားလို့မေးခဲ့လိုက်တယ်။ကိုရီးကိုတာအချက်လက်တချို့ကြောင့်နံပါတ်ပြားကိုတော့ပြန်မပြောပြတော့ပါဘူး။သူကနံပါတ်ကိုပြောပြပြီးချိန်မှာကျမသူ့ကိုကျေးဇူးတင်ကြောင်းပြောငွေရှင်းပြီးဒိုင်နာကိုသွားပြီးတော့ပြန်ရှာခဲ့ပါတယ်။ဒိုင်နာကားကိုတွေ့လိုက်ရချိန်မှာတော့ကျမတကူလုံးအေးဆက်သွားခဲ့ပါတော့တယ်။ကျမစီးခဲ့တဲ့ကားတော့အဲ့ဒီအမျိုးသမီးကြီးကိုတိုက်တက်ခဲ့တဲ့ကားပါပဲ။